ှမ်းမြောက်မှာတပ်ဗကရောမြောက်ပိုင်းမဟာမိတ်ဖက်တီကပါနှစ်ဖက်လုံးစစ်ပင်လာလို့ဒေသခံတွေစိုးရိမ်နေပါလေ။ရှမ်းပြည်ဒေသများမြောက်ပိုင်းမဟာမိတ်သုံးဘွဲ့နဲ့စစ်တပ်ကြားယာယီပြတ်ထားကနေခုခါစစ်ရေးတွေနှစ်ဖက်လုံးကပြင်ဆင်လာမှုကြောင့်တိုက်ပွဲတွေတကြောပြန်ဖြစ်လာမှာဒေသခံတွေစိုးရိမ်နေပါလေ။ပြီးခဲ့တဲ့ရေရဲတွေကမိုးကုတ်မှာရှိတဲ့တရနယ်လေးတပ်တွေကိုတပ်ဗကတိုက်ခိုက်မှုတွေလုပ်ခဲ့တယ်လို့ဇွန်12ဆက်သုံးမှာလဲလာရှိုးမူဆက်လမ်းပေါ်ရှိကောင်းဟုံနှမ်းဖာမန်နာရွာတို့မှလမ်းနေတဲ့နံပါတ်2သိပ်ပေါ်လမ်းမြေတူးစနစ်တူလမ်းလေကိုပိတ်သွားတာဖြစ်ပါလေ TNL ဘက်ကလည်းအင်အားပြတဲ့နေနဲ့စစ်တီထောင်တဲ့ချီတပ်ပုံတွေကိုထုတ်ပြန်လာပါလေလာရှိုးမူခန်တို့ကမူဆက်တက်တဲ့လမ်းကျော်မိုင်းရော်သွားတဲ့လမ်းကိုဘခိုးနဲ့ဖြစ်လိုက်ပါလေမူဆက်ကိုကားသွားမရဘူးလာရှိုးကလည်းမန္တလေးလမ်းကတော့သွားလို့ရတော့မှာမျိုးထဲမှာသတင်းတွေကြားတော့ကြောက်နေရတာပေါ့အရေးအကြောင်းဆိုရင်ဘယ်ပြင်းမလဲသူလို့သူလို့ဖြစ်နေကြတယ်မျိုးကိုလည်းမြောက်ပိုင်းမဟာမိတ်တွေကဝိုင်းထားပြီလို့ပြောကြတယ်လို့ဆိုပါတယ်ဒီအချိန်လေးကြောင့်ဒေသခံတွေကြားတိုက်ပွဲဖြစ်လာမှာကိုစိုးရိမ်မှုတွေမြင့်တက်နေပါတယ်ဒါပေမဲ့လက်တလောလာရှုမျိုးမှာတော့ပုံမှန်သွားလာနေပြီလေစိတ်လက်ပုံမှန်ခီးတဲ့တင်လည်ရင်စင်တလျက်ရှိတယ်လို့ဒေသခံတို့ကပြောပါတယ်ပတ်စံရှိတဲ့လူတွေကတော့လေစိတ်ကလည်းလွတ်လွတ်သေးလို့လေစိတ်ကနေပြီးတော့ပြေးကြပြီဒါကြောင့်လောလောဆယ်မျိုးတဲမှာတော့သူ့လိုကိုလိုလူတွေတော့ပဲကြံ့နေတချို့ကလည်းစုံခါလို့မရဘူးလို့အခြေအနေကိုစောင့်ကြည့်ပြီးနေနေရပါတယ်လက်ရှိမြောက်ပိုင်းမဟာမိတ်တပ်တွေကလည်းလာရှိုးမှာကုတ်ခံကနေပြီးတော့ပြန်ပို့လိုက်တဲ့အစ်စ်တွေလာရှိုးမျိုးပြင်ကစခန်းထဲမှာတွေ့ရတယ်လို့ဆိုပါတယ် TNL MNDA နဲ့ဒေသခံ PDF ပူးပေါင်းတပ်တွေကလည်းလာရှိုးတီပေါ်ကြောင်မဲမျိုးအနေဝင်ကျင်းမှာတက်ရွှေပြောင်းနေရယူမှုတွေတွေ့ရတယ်လို့သိရပါတယ်ရှမ်းမြောက်မှာရှိတဲ့လက်လွတ်ခဲ့တဲ့ဒေသတွေနဲ့ကချင်ရခိုင်ကယားအစားရှိတဲ့လက်လွတ်ခဲ့တဲ့ဒေသအချို့ကိုပြန်လည်ထိန်းချုပ်နိုင်ဖို့တတိယဆောင်ရွက်မယ်လို့ဗိုလ်ချုပ်ကြီးမေအောင်နိုင်ကမတ်လ29ရက်နေ့ကပြောခဲ့ပါတယ်။ပြည်သူ့စစ်မှုထမ်းဥပဒေနဲ့အရန်တပ်ဖွဲ့ဥပဒေကြောင့်ကာကွယ်ရေးအင်အားအထိုင်လျောက်တိုးလာမယ်လို့လည်းဆိုပါတယ်။ MNDA ကတော့10276ရမန်နဲ့အော်တိုဘာထုတ်ပြန်ခဲ့တဲ့ကြေညာချက်ကိုမြန်မာတရုတ်နှစ်ဘာသာနဲ့ပြန်လည်လွှင့်တင်နေတာကိုတွေ့ရပါတယ်။TNL ကလည်းနောင်ချုံနဲ့မူမေမှာရှိတဲ့၎င်းတို့တပ်ဖွဲ့ဝင်တွေရှိတဲ့နေရာကိုတပ်ဗကလက်နက်ကြီးနဲ့ပစ်ခတ်ကြောင်းပြောပါတယ်။တရုတ်အစိုးရကဂျောင်းဝင်ညှိနှိုင်းမှုနဲ့ဇန်နဝါရီ17ရက်နေ့ကရှမ်းမြောက်ဒေသမှာမြောက်ပိုင်းမဟာမိတ်သုံးဘွဲ့နဲ့စစ်တပ်ကြားအရာကြီးပစ်ခတ်ရဆဲဟိုက်ကင်စာချုပ်လက်မှတ်ရေးထိုးတာ9လနီးပါးရှိပြီဖြစ်ပါတယ်။ရှမ်းမြောက်ဒေသမှာတကြောပြန်တိုက်ပွဲတွေလောလောဆယ်ပြန်ဖြစ်လာနေတဲ့အတွက်ဒေသခံတွေအနေနဲ့စီရေးသတိရှိကြဖို့ဆိုပြီးတော့စီရေးလေ့လာသူတွေကတော့အသိပေးပါတယ်။အပြည့်အစုံသဘောတူညီမှုပြီးနောက်TNL MNDA တို့ကလည်း၎င်းတို့ရဲ့တင်ပိုက်ဒေသတွေအုတ်ချုပ်ရင်းနေရထူထောင်ကလူငယ်တွေကိုစစ်သားစုဆောင်မှုတွေအတင်းပြုလုပ်နေတယ်လို့သိရပါတယ်။မြောက်ပိုင်းမဟာမိတ်သုံးဘွဲ့ရဲ့10276စစ်စင်ရင်မှာရှမ်းမြောက်ဒေသရှိလောက်ကန်ကုန်းချန်ချင်းရွှေဟော်မွန်ဂိုဖောင်ဆိုင်ပန်ဆိုင်ကျူကုတ်ကွမ်းလုံဟိုပန်ပန်လုံနမ်ဆန်နမ်တူမန်တုံမိုင်းလုံမိုင်းကောက်နမ်ခန်ကုတ်ခန်သိန်းနီတို့ကလောလောဆယ်မှာမြောက်ပိုင်းမဟာမိတ်သုံးဘွဲ့တွေကထိန်းချုပ်မှုအောက်ကိုရောက်နေတာဖြစ်ပါတယ်။ဟိုက်ကင်သဘောတူညီချက်ကတော့ဘယ်စီနေမှန်းမသိပါဘူး။တလက်တန်ထွက်လာပြီဆိုကြတဲ့ကပြတ်မှာပဲလို့ဒေသခံတွေကပြောပါတယ်။ဒီစစ်စင်ရေးကြောင့်ရှမ်းမြောက်မှာတပ်ဗကနောင်ချိုကြောင်မဲ့တီဘောလာရှုံမှုဆေမျိုးတွေမှာအခိုင်အလုံနဲ့ထိန်းချုပ်နေတဲ့အခြေအနေမှာရှိတယ်လို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုလည်းပြောပြချင်ပါတယ်။မတူပီမှာတိုက်ပွဲတွေရက်စက်ဖြစ်လာတဲ့အတွက်မြို့ခံတွေတင်းရှောင်နေရပါတယ်။ချင်းပြည်တောင်ပိုင်းမတူပီမင်းတက်ခရိုင်မတူပီမြို့နယ်မှာတက်နဲ့ချင်း CDF တွေကြောင့်တိုက်ပွဲတွေရက်စက်ဖြစ်နေလို့မြို့ခံတွေဘေးလွတ်ရမှာတင်းရှောင်နေရပါတယ်။မတူပီမြို့နယ်မှာလက်တလောတိုက်ပွဲကြောင့်နေရက်ဆုံးခွာလာသူ900ကျော်ရှိပါတယ်။မြို့မှာတိုက်ပွဲဖြစ်တော့မယ်ဆိုတဲ့သတင်းတွေကြောင့်လုံခဲ့တဲ့3ဘက်ကလေးကအစုလိုက်အပြုံလိုက်ဆစ်ရှောင်နေကြတာပါ။မြို့ပေါ်ကဘာသာရေးကောင်းဆောင်တချို့လည်းအိန္ဒိယနိုင်ငံတွေကမီဇိုရမ်ပြည်နယ်ထဲရှောင်လာတာရှိတယ်လို့လက်ရှိမှာစစ်ရှောင်ရေးဆောင်ရွက်ပေးနေသူတွေကပြောပါတယ်အများစုဟာစစ်ပေးလို့ရတောထောင်တွေမှာပဲခိုးလို့နေရပါတယ်မတူပီမျိုးနဲ့အတွင်းစစ်ရှောင်နေအရေးနဲ့ပတ်သက်ပြီးတော့ဆွေးနွေးနေကြတယ်လို့စစ်ရှောင်အရေးကူညီသူတွေကပြောပါတယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့2019ထုတ်ပြန်ချက်အရမတူပီမှာလူဦးရေ8400ကျော်နေထိုင်ပါတယ်တကယ်တော့ချင်းစီတီရတဲ့ဟာ2021အာဏာသိမ်းပြီးနောက်ပိုင်းမှာပေါ်ပေါ်လာတဲ့ချင်းလက်နက်ကိုင်အဖွဲ့တွေဖြစ်ပါတယ်အဲ့ဒီချင်းကြီးနောင်ဖွဲ့မှာချင်းမျိုးသားကောင်စီမင်းတပ်ချင်းမျိုးသားဖွဲ့ချုပ် CNO ဇိုမီဖက်ဒရယ်စီယုံ CFU ချင်းကဝေးတပ်ကံပလတ်ချင်းလန်းကောက်ဝေးတပ်မတူပီတမဟာတင်နဲ့မရာနယ်မျိုးအုပ်ချုပ်ရေးကောင်စီတို့ပါဝင်ပါလေမတူပီမျိုးမှာရှိတဲ့စစ်ချေတဲ့စခန်းတွေကိုဇွန်9ရက်နေ့မှာစတင်တိုက်ခိုက်ပြီးတိုက်ပွဲတွေပြင်းထန်နေတယ်လို့သိရပါတယ်မျိုးပေါ်မှာရှိတဲ့ရဲစခန်းတွေထူထူအုပ်ချုပ်ရေးမှုကိုချင်းညီနောင်ဖွဲ့တွေကဝန်ရောက်တိုက်ခိုက်ခဲ့ပါလေ
ဘတူဘီမျိုးနဲ့လိုင်းလင်းပြီးနဲ့ရေစွာမျိုးနှစ်မျိုးရှိပြီအဲ့ဒီမျိုးနှစ်မျိုးကို CNA နဲ့ချင်းမျိုးသားတက်တွေကတော့ထိန်းချုပ်ထားတယ်ဆိုပါလေ CNA ဥဆောင်တဲ့တနက်ချင်းနောင်ဖွဲကလောလောဆယ်မှာတော့ပူပေါင်းခြင်းမရှိဘူးလို့သိရပါတယ်ဘတူဘီမျိုးတိုက်ပွဲဟာချင်းပြည်နောင်ဖွဲနဲ့မဟာမိတ်တွေအတွက်ချင်းပြည်နယ်မှာတတိယကြိမ်ဖော်ဆောင်တဲ့စစ်ရေးဖြစ်လာပါတယ်တပ်ဘက်ကလည်းချင်းပြည်နောင်ဖွဲကိုအပြင်းထန်တိုက်ခိုက်တဲ့အတွက်ကြောင့်နှစ်ဖက်ထိခိုက်ကြဆုံးမှုများပြပါတယ်ချင်းပြည်နောင်ဖွဲဟာကျင်းတွေးတိုက်ပွဲမှာတော့လောလောဆယ်အောင်မြင်မှုရထားပါတယ်တီတင်ကူတော့ဆက်လက်တိုက်ခိုက်နေတယ်ဖြစ်ပြီးတပ်ဘက်ကလည်းပြင်းထန်ခုခံတိုက်ခိုက်နေတယ်လို့သိရပါတယ်တိုက်ပွဲတွေကြောင့်ဒေသခံပြည်သူတွေကတော့စစ်ဘေးလွတ်ရာနေရာတွေကိုတိမ်းရှောင်ထွက်ပြေးနေရတယ်လို့သတင်းတွေရသိရပါတယ်နောက်ထပ်သတင်းတွေကိုလည်းပြောပြချင်ပါတယ်တိုက်ပွဲတွေပြင်းထန်တဲ့အတွက်ကြောင့်ကုန်စည်စင်းစင်းမှုအာရှလမ်းမကြီးတစ်လျှောက်မချောမှုတော့ဘူးလို့သိရပါတယ်လမ်းကလည်းပြတ်ဘူးကလည်းရွာနောက်ပြီးတော့လမ်းပိတ်တာတွေကများတော့အာရှလန်ကကုန်စည်စင်းမှုလုံးမရတဲ့အနေအထားဖြစ်လာတယ်လို့သိရပါလေ။တက်တဲ့ KNU, KNL, PDF တွေကရင်ပြည်နယ်မှာတိုက်ပွဲတွေဆက်ဖြစ်နေပြီးအာရှလန်ကလည်းကုန်စည်စင်းမှုလုံးမရတဲ့အခြေအနေမှာဖြစ်နေပါလေ။လမ်းခီးကြံ့ကြာနေတာတွေ၊ကားစစ်စစ်နဲ့ပို့ဆောင်နေရတာတွေ၊အနည်းဆုံး10ရက်အထိကြာနေပြီးလမ်းမှာပဲကုန်တွေပြတ်စီတာ၊ကားတွေတိမ်မုန်တာတွေရှိတယ်လို့သိရပါလေ။ကုန်ပစ္စည်းသက်ဆောင်လာတဲ့ကားတွေဟာအချိန်နဲ့ရှုံးဘွက်တွေချမ်းခွက်တွေမရှောင်းနိုင်မထိန်နိုင်ပဲနေ့စဉ်တိမ်မှောက်နေတာကြောင့်ကုန်ပစ္စည်းဆုံးရှုံးမှုတွေရှိနေပါတယ်။ဒါ့အပြင်ကားတွေကိုလဲထွန်ဇက်တွေနဲ့ဆွဲနေရတာတွေလည်းတွေ့ရပါတယ်။ဒီလိုလမ်းမှာအခက်ခဲတွေဖြစ်နေသလိုကော့ပိုရိတ်ဘက်မှာလည်းတိုက်ပွဲတွေဆက်ဖြစ်နေတယ်လို့သိရပါတယ်။လမ်းတွေပြည့်ပြည့်မဲ့လည်းမပြည့်နိုင်ဘူးလေ။ဘာဖြစ်လို့လဲဆိုတော့လာပြင်းတဲ့ဖွဲ့တွေလာလဲသူတို့ကပြစ်လွတ်တာပဲ။ဒရုန်းကလည်းပုံချတာတွေရှိတယ်။ဒီတော့ဘယ်လိုပြည့်နိုင်မလဲ။ပူဆိုးလာတာပေါ့လို့ပြောပါတယ်။တိုက်ပွဲတွေဖြစ်နေပြီမဲ့တင်ငယ်ကြီးတော်ဘက်ကလည်းတိုက်ပွဲဖြစ်နေတဲ့ကြားကကားတချို့တက်လာတာတော့ရှိပါလေ။ကုန်ကားတွေတော့မသွားနိုင်ပြီမဲ့အင်စည်းကားငယ်တချို့ကတော့လက်လက်ကန်ဂိတ်တွေကိုဂိတ်ကြီးမိပြီးသွားလာနေရတယ်လို့သိရပါလေ။ကင်းပြည်နယ်နဲ့မုံပြည်နယ်တွေမှာတိုက်ပွဲတွေဖြစ်နေပြီလမ်းကြောင်မိုင်းခွဲခံရတာကြောင့်ကျိုးပြက်ပြီးကားသွားလာခက်ခဲတွေဖြစ်ခဲ့ရတာကြောင့်ကုန်စည်စစ်စစ်မှုကရပ်တန့်သွားတာရှိပါလေ။ဒီလိုအခြေအနေတွေအောက်မှာကုန်တယ်တွေကတော်လန်ကလည်းသွားလာပြီးလုံခြုံစားတောင်းနေရပါလေ။ထိုင်းဘက်ကနေမြန်မာပြည်ကိုပို့တဲ့ကုန်စည်စစ်မှုတွေကတော့ရင်နာတလောက်ဖြစ်နေပြီလမ်းခီးခက်ခဲပြင်းမြန်မာငွေကြေးဖောက်ပွားမှုငွေစည်းမတည်ငြိမ်မှုကြောင့်မြန်မာဘက်ကကုန်တယ်တွေထိုင်းဘက်ကကုန်ပစ္စည်းတွေဝယ်တဲ့အခါအရှုံးပေါ်နေပြီးပုံမှုခက်ခဲနေတယ်လို့သိရပါတယ်ခုဆိုရင်ရန်ကုန်မြို့ဒီထိကားကတူဦးကို3,000-4,000လောက်ကနေ2,000လောက်ထိပေးနေရပြီးအရင်ကားတစ်စားရင်တော့3,000လောက်ဈေးကြီးသွားတယ်လို့သိရပါတယ်နောက်တဲ့သတင်းတစ်ပုဒ်ကိုပြောပြချင်ပါတယ်ရွှေစံတွေက1GE ဇင်းလုံးနဲ့တကြက်သား46သိန်းကျော်နဲ့ရောင်းချနေပေးနေပါတယ်။ဒါပေမဲ့တပဲနှုံးပဲရောင်းချပေးနေတယ်လို့လည်းသိရပါတယ်။ရွှေဆိုင်တွေဖြစ်တဲ့ရွှေစင်အကယ်ဒမီရွှေဆိုင်။ဒါအပြင်အကယ်ဒမီရွှေဆိုင်နဲ့အောင်သမားတိရွှေဆိုင်တွေက 1GE ဇင်းလုံးနဲ့ရောင်းချပေးနေကြောင်းရန်ကုန်တိုင်းရွှေလုံခန်းရှင်တွေရဲ့ထုတ်ပြန်ချက်အရသိရပါတယ်။ဇွန်14ရက်နေ့နေ့လယ်ပိုင်းအကယ်ဒမီမီလင်းရွှေဈေးကနှုန်းမှာတကြက်သားကို46သိန်း 2,950 ကျပ်သတ်မှတ်ထားပြီးရွှေဆိုင်တွေမှာရွှေလုံခန်းရှင်များအားလုံးYGE ဈေးနဲ့တာအယောင်းဝယ်ပြုလုပ်ဖို့အတိအပေးထုတ်ပြန်ထားပါတယ်။တကယ်လို့ YGE ဈေးနှုန်းနဲ့မယောင်းချတဲ့ရွှေဆိုင်တွေကိုတော့ပြင်းပြင်းထန်ထန်အရေးယူသွားပြီးရွှေဆိုင်ပိတ်သိမ်းတဲ့အထိအရေးယူသွားမယ်လို့ဆိုပါတယ်။ဒါပေမဲ့လူဦးကိုအခောက်ရွှေတပဲနှုန်းသတ်မှတ်ဈေးနဲ့ရောင်းပေးနေတယ်လို့သိရပါတယ်။ American Dollar 4,500 ဝန်းကျင်နဲ့အခောက်ရွှေတစ်ကျပ်သားကတော့ပြင်မဈေးကွက်ထဲမှာ55,800ကျော်ဈေးနှုန်းနဲ့ရှိနေတယ်လို့သိရပါတယ်။အကယ်ဒမီရွှေဆိုင်မြို့တော်ကောင်မှာရွှေဝယ်ဖို့လူတွေတန်းစီနေတာမနက်9နာရီလောက်ခန့်ကတန်းစီနေရပါတယ်အကယ်ဒမီဆိုင်ကတနေ့ကိုလူဦးရေ80လောက်လူတဦးကိုအခောက်ရွှေတပဲနှုံရောင်းနေပါတယ်ရွှေအသင်းရဲ့သတ်မှတ်ဈေး46သိန်းဝန်းကျင်နဲ့ရောင်းချပေးပါတယ်မြို့ရဲကအွန်သမားကြီးမှလည်းလူတဦးတပဲနှုံရောင်းပါတယ်တနေ့ကိုလူဦးရေ80နဲ့100ကျားကန့်သက်ပြီးရောင်းနေတယ်လို့ရန်ကုန်စီးပွားရေးသတင်းရင်းမြစ်တွေကပြောပါတယ်အခောက်ရွှေသတ်မှတ်ဈေးနဲ့ရောင်းချပေးတဲ့ရွှေဆန်တို့မှာအကယ်ဒမီခောက်ရွှေဆန်နဲ့အော်တိုမတီရွှေဆန်တို့ဖြစ်ပြီးဒီဆန်နှစ်ခုမှာရန်ထုတ်ခြင်းခံထားရတဲ့ဆန်တွေလည်းဖြစ်ပါတယ်